mémé, mon mébila, le méduyé. Mon mémé, mon mébila, le méduyé. နာမည်ကြီးခဲ့တာကတော့မြတ်တော်အဖြစ်အဲ့ဒီမုံမုံမေးမေးတာတော့တကယ် hit ဖြစ်သွားတာပေါ့နော် Do in challenge so be kai o Lo chin pi lai me chi so Do ba bi de pa lo sho lai o မယုံနိုင်စရာမပြောနဲ့ချစ်ပွဲထုံးအဲဒါတပတ်လောက်ရှုံးပါတပတ်လောက်ရှုံးအမေတည်းဆိုနော်အဲ့ဒါလည်းလဲလာရှုံးသိအောင်နေပါပဲအဲ့ဒါခုနနှစ်ပုံဆုံးကတော့ဟုတ်တယ်အဲ့ဒါဂျင်မီနဲ့ဟိုကတက်ကတော့ထွန်းအောင်နေကြတော့တကယ်ချစ်ရဲ့လားချစ်တဲ့တအားအသက်ချင်းရင်ကချစ်မှာပေါ့အယုတ်ဆိုးရင်လေချစ်မှာပဲနောက်တယောက်ရှာရင်မုန်းတယ်ရှင်ကျမတော့ဒေါမျိုးမျိုးဝင်ပါ။အဲကျမကတစ်ချိန်တော့ကတော့ BBS Singapore နော်။အဲဟို teenagers ဘောအရုံးကပေါ့။အဲနောက်ပိုင်းကျတော့အိမ်အောင်ကြပြီးတဲ့နောက်ပိုင်းမှာကျတော့လဲ studio ဆိုတော့အဲ့လိုဖြစ်လာပါတယ်။86ထဲမှာပေါ့88ပြည့်ပြီပါပြီ July ကအခု coming July ဆိုလို့ရှိရင်86ပြည့်ပြီပေါ့နော်။အော်အဲ့ဒီအကြောင်းဆိုရင်တော့ကျမဟိုကပေါ့နော် English session အဲမြန်မာအတန်ကအဲ့ဒီတော့ဆိုအခုလို BBS ဆိုစာကြီးမရှိသေးဘူးပေါ့အဆောက်အဦကြီးဟိုဝင်းဒမ်ရဲ့ Crescent မှာအဲအဲ့ဒီမှာဟိုကပေါ့နော်တေးတန်သွေးစတူဒီယိုရှိလေအဲ့ဒီမှာစာပြီးတော့မှကျမအာ The Merry Youth ဆိုတဲ့ group နဲ့ကျမစာဆိုပါတယ်အဲရင်တော့ Merry Youth ကတော့ရောက်ကြလေးကျမအကိုအကြီးဆုံးရဲ့ band ပဲနောက်ပိုင်းကျတော့သူ့ harmony line နဲ့ကျမကပါ program ဆုပ်ပေးပါဆိုဘယ်လိုလဲဆိုဟိုကပေါ့နော်အန်ကလှဘူးအဲတော့ပြီးတော့မှအော်လစ်ပေါ့အန်တီအော်လစ်တို့ပေါ့နော်ပြီးတော့ကအဲလီဆန်ဂဒွိုင်းအဲတော့သူတို့ကဒါရိုက်တာအဲ့ဒါကျမသွားဆိုတော့သူတို့အရင်သဘောကျတော့နောက်ပိုင်းကျတော့ပရိုဂရမ်ကိုအမြဲပေးပေးသွားတယ်အဲ့ဒီအချိန်ကျတော့ရှရန်ထွန်ယို and the merry youth ဆိုပြီးတော့မှ always အဲ့ဒါဟိုက heading နဲ့အဲ့ဒီမှာ podcast လုပ်ခဲ့တယ်ဒီအဲ့နောက်တော့ကျမဆိုတိုင်းမယ် announcer ကအဲ Doris Dear Burma Doris Dear Burma ဆိုပြီးတော့အမြဲပဲသူတင်ဆက်ပြီးတော့ intro လုပ်ပေးပါတယ်။တကယ်ရန်ကောင်းလို့နော် Doris Dear တကယ် American ဟုတ်ကဲ့ Doris ဆိုလိုမင်းသမီးပါနော်ဟုတ်တယ် Doris Dear အတန်နဲ့လည်းတော်တော်တူတယ်တဲ့သူတို့ပြောတာပါပဲပေါ့နော်အဲ့တော့ဒါတော့ Doris Dear Burma ဆိုပြီးတော့အဲ့လိုတော့မရတော့ပါလေအသက်လည်းကြီးလာပြီဆိုတော့ပေါ့နော်အရင်လိုတော့တအားဆွဲတာတို့အဲ high pitch တို့ပဲပဲရတော့မှာလေအပွားရအခုအတန်လေးရောအရင်ကပြစ်တက်နေတာတော့နည်းနည်းတော့ဆုံးပြပေးပါလားโอเคမောမောမေမေမောမေဗီလာလို့မေသူရေမောမောမေမေမောမေဗီလာလို့မေသူရေအိုးအချင်းတွင်တောင်းလူရက်တွေပြောင်းခဲ့ပြီခွဲအဲ့ဒါအခုဒီကောင်းကောင်းနေတော့မယ်နော်ဟောဟုတ်လားဟုတ်ကဲ့တကယ်ကောင်းတယ်တကယ်ကောင်းတယ်အဲ့တော့နောက်တစ်ပုတ်တော့နောက်တစ်ပုတ်တော့နောက်တစ်ပုတ်တော့ဟိုဘာမတ်တကယ်လဲတောင်းစုံနေတာဘာဘာဘီတပဲလားအော်အဲ့ဒါရောက်ရောက်ချားလေးရဆူပါမှာတကယ်ချာโอเค doing challenge to be kind oh Lo chin pi lai me chi so Do ba bi de pa lo sho lai o Mo yong nai sa ya ma pyo ne chi pwe tho Da de pa lo sho ma De pa lo sho Ha le da le la sho tin yang ne ma be Ha le Okay chin mi chin ne bo no Okay Na khu na pai na pau lo wa Okay chin mi chin ne so ba bo ဘဒုံဘဒုံနပေါကုနာနပေါဆုံးကတော့ဟုတ်တယ်အဲ့ဒါဂျင်မီနဲ့ဟိုကတက်ကတော့ထွန်းအောင်နဲ့ကြတော့တကယ်ချည်ရလားဟောအဲ့ဒါလေးဆိုပြအောင်မယ်အဲ့ဒါဟုတ်ကဲ့ဟမ်ဆိုအောင်မယ်လားဒါတော့မတန်လေးပါဟိုကြီးမတန်လေးပါဟုတ်ကဲ့တကယ်ချည်ရလား
chit de da ah ta chi yin go chit ma bo a yo so ye le chit ma be now tiao xia yi mong de shin ဟဲ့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 မောင်ရဲ့ရွက်ချွေမအဘွားကအချီတန်လားဆိုမတည်ဘူးနည်းနည်းတိတ်ပြီးတော့ဘောဥစ္စာမဖြစ်တော့အဲတက်ကတော့ထွန်းအောင်ကြတော့အဲတကယ်ချည့်ရနားနဲ့အဲရွက်ချွေမအဲနှစ်ပုဂ္ဂိုလ်ဆိုလေဟုတ်တယ်မုံမုံမေးမေးရဲ့ဟုတ်တပတ်လောက်ရှော့လဲဆိုတော့ဘယ်လိုဖြစ်လဲဆိုတော့အဲအကြောင်းလေးပေါ့နော်နည်းနည်းတော့ပြောမယ်ဟိုဒါရိုက်တာအန်တီယိုမူဗီမှာဆိုဘလို့ contact လုပ်ထားတာဒါမဲ့အချိန်မှအတည်းမန္တလေးကိုသွားနေတဲ့အချိန်သူတို့ကလည်း movie တင်ရအောင်မယ်ဆိုတော့ကမန်းကနန်းဖြစ်နေတော့လိုက်ရှာလို့မတည်ဘူးအဲ့တော့တော့ဖုန်းတွေပါနေမှရှိတယ်အဆက်တွေတော့ပြတ်တယ်လေအဲ့ဒါတော့ director ပြတူလဲဆိုအောင်လင်းပေါ့ဟုတ်ကဲ့အောင်သူကနေတစ်ခါအသေးအံသူလိုက်ရှာတာဒါမဲ့မတွေ့တဲ့အခါကျတော့ zombie လေးကသူကအဲ့တင်းကြတာနဲ့ဟာကျွန်တော်ကမျိုးနဲ့ခင်ပါတယ်ကျွန်တော်ဆိုပြီးမယ်မိမမမအင်းနဲ့ဆိုပြီးမယ်ဆိုသူတို့ကဝင်းစကိုပလိုက်တာအော်မင်းအစ်မနေရာမှာပေါ့လေအဲ့တော့မမအေးနဲ့ဇွန်မင်းလေးဖြစ်သွားတာတကယ်ကြတော့တက်ကတူဘာလဲဟိုဥစ္စာပေါ့ဂျီဘီချက်နော်လာရှိုသိမ့်အောင်နဲ့မြို့မြို့ဝင်အဲ့ဒါကိုသူတင်းကျင်တာဟုတ်ကဲ့ဒါမှမြန်ကုန်ပြန်ရောက်တော့မှဒါရိုက်တာဟိုဥစ္စာအောင်လို့ရဟာလိုက်ရှာလိုက်တာသူကတော့ဟိုအင်္ဂလိပ်နာမည်ငဲငဲတငဲချင်းဟုတ်ကဲ့မမ်ချီယာလိုက်ရှာတာမတွေ့ဘူးဘယ်သွားနေလဲတချင်းကိစ္စနဲ့ပေါ့မန္တလေးတက်နေရဆိုအာအဲ့မှာလေအသေးအံသူတို့ကလေယုံတင်ရတော့မယ်ဆိုတော့လေဆိုလို့ရတယ်ကွာတဲ့ပါရပါတယ်ကိစ္စမရှိဘူးလို့ It's all right အချင်းချင်းနေပဲပေါ့နော်အဲလူတွေရှိတယ်ဒါကြောင့်မလို့တချို့ကအငင်းပွားတယ်တကယ်ချစ်ရလားဆိုတော့ background ကလေနှွဲ့ရင်ဝင်ဟုတ်ကဲ့အန်ဒီကိုစားအဲ့လိုသူကဆိုလိုက်တယ်ပေါ့နော်ဆိုတော့ကိုကိုနိုင်က movie တင်းမှာတခါမှမပါနိုင်ဘူးဒါမဲ့အပြင်မှာတော့အဲ့လိုပေါ့ studio လောကမှာတော့မူရင်းဆိုရှယ်ဟုတ်ကဲ့မူရင်းဆိုရှယ်ပဲပေါ့နော်အဲ့ဒါကြောင့်မြို့ရှင်မှာတခါမှမဆိုခဲ့ဘူးဘာကြောင့်လို့အခွင့်အရေးရတော့လဲအဲ့ဒီအချိန်ကဖွားတာဘယ်လိုလဲဆိုအိမ်အောင်ကြပြီးပြီလေကြတော့ transfer သွားသွားနေရတာ once in 3 years သုံးနှစ်တစ်ချိန်တော့နေရာတခါတော့ရောက်တယ်အဲ့မှာဆို contact တွေကအခုလိုမလွယ်ဘူးလေအခုလိုဖုန်းတစ်ချက်ချပြေးချလို့ရတယ်အခုကလုံးဝ contact တမရတော့သူတို့လည်းတော်တော်အုံနောက်၆တယ်အဲ့ဒီမှာအများကြီးပေါ့လို့လွတ်ကုန်တာတော့ရှိတာပေါ့လေဒါမှအရင်မကြည့်ပါဘူးအဲသူကလည်းတချင်းနဲ့တော့နာမလေးကထွက်အိမ်အောင်ကြပြီးတော့နေရီပြောင်းနေရတာလေအဲ့မှာဟုတ်ကဲ့အလုပ်ဟုတ်တယ်အဲ့ဒီမှာဆက်ပြတ်သွားတာပေါ့နော်ဟုတ်ကဲ့အဲ့ဒီတော့ဘယ်စတူဒီယိုဗမာပြည်မှာစတူဒီယိုလောကကြတော့အဲ့ဒီကလောကိုအောင်ကျော်နဲ့ Korean အောင်ကျော်နဲ့တွေ့မှာပြန်ပြီးတော့အဲ့ကျန်ပြန်ဝင်လိုက်တာဟုတ်ဘွားရဲ့နေ့20လောက်နေမှာပြန်ဝင်ရပါဟုတ်တယ်လွန်ခဲ့ပြီ50လောက်မှာဘွားရဲ့ BBS မှာ twin နေဟုတ်တယ်ပြီးတော့နားလိုက်တယ်နားလိုက်တယ်68 69အဲ့လောက်တော့ပေါ့90 90 90တက်ကြမှာပြန်ဆိုတယ်ဟုတ်ဟိုအုံးကျော်လို့နေ69ဟိုလောက်မှာဖြစ်နေသူနဲ့တုံးကျင်နေ3နှစ်လောက်နှစ်နှစ်တော့ကြာပြီးမှသာပြန်ဆိုဖြစ်တယ်ဘာလို့ဆိုတော့ तू อ่ะအဲ့ဒီမှာဖြောပြေးလာပြီးတော့အဖေတို့ကဟိုမှာပဲဆက်ပြီးတော့အဲကလောမှာနေပြီးတော့မှတရန်စဖာရီသွားပြီးတော့မှပတ်ကြုံတာပေါ့လေဟုတ်ကဲ့အဲ့ဒါနဲ့တရန်ကုန်ဆင်းတော့ကြုံတော့နာအာလာဆိုတော့ဆိုပလိုက်တာအဲ့မှာဝင်သွားတဲ့ခါမှာချက်ချင်းပဲတခါဟိုဗလဲသတိစာရီဘာတွေကိုကြော်ညာပြီးတော့မှနာမည်ကတော့ထုံဟုံးငနဲ့တက်တော့အမျိုးသားကအယားစိတ်ထက်တန်တာသူပဲအဲ့ဒါနဲ့အကော်ဒင်အုံးကြုံနဲ့တွေ့တာနဲ့အင်ထရိုလုပ်လုံးပြတာနဲ့ချက်ချင်းမာသူကမင်းမြန်းနဲ့ခကြလာခဲ့သူရှိပါ냐ဆိုတော့နဲ့အဲ့ဒါနဲ့ရန်ကုန်ကြုံတာနဲ့သူကတန်းပြီးတခါတည်းသွားတာပဲအဲစတူဒီယိုအကုန်းကြုံနဲ့သွားပြီးစီစဉ်နေဆွဲဆွဲပြီးတခါတည်းဘွားခေါ်သွားပြီးဆိုခိုင်းတာအဲတန်းပြီးဆိုပလိုက်တာပဲဆိုလိုက်ပြီးအဲ့ဒီ series ကလည်းတကယ်ပဲပေါက်သွားတာပဲဟုတ်အဲ့ဒါကအဲ့ series တန်းကြီးဟဲ့ဒီခေါင်းစဉ်ရလားခေါင်းစဉ်ရှိုက်လို့သာငိုချင်တယ်ဆိုတော့လေမေးဟုတ်တယ်ပထမဦးဆုံးရှိုက်လို့တန်ငိုကျင်တယ်ဆိုတော့တချင်းလေးအာစီးရီဆိုရင်အဖေါ်ကတချင်းကြီးပဲကတော့တရားကြော်တယ်ပုတ်အပုတ်ပေါင်းအဲဒါမဲ့
series အခွေကအားလုံးပေါင်း၅ခွေ၆ခွေလောက်တော့ထုတ်ဘူးလေဟုတ်တယ်တချို့ကြတော့နှစ်ခွေလောက်ဟာတကုံတေးတန်ပြမသူတို့မထုတ်ဖြစ်ဘူးအဲ့ဒီဥစ္စာမထုတ်ဖြစ်လိုက်ဘူးအဲ့ဒီချင်းအရင်ကောင်းတာအဲ့ဒီဟောပါတော့ပြန်ပြီးတော့နာမည်ကြီးရဲ့ပြည်သက်တွေအရင်ရောအရင်ရောက်ခဲ့ခြင်းဘာဘာချင်းလဲနာမည်ကြီးခဲ့တာကတော့အများတော့အဖြစ်အဲ့ဒီမုံမုံမိမိတာတော့တကယ် hit ဖြစ်သွားတာပေါ့နော်နောက်တယ်အဲ့ဒါပဲစီးမှာပါလေအဲ့ဒါကဘယ်လိုလဲဆိုပြောပြအောင်ပဲအဲ့ဒီနေ့ကဟိုးစာပေါ့နော်အုံကျော်ရှိမတွင်းလဲပြီးတော့အုံကျော်ကနေပြောတယ်အခုကော်ဒင်အုံကျော်ပါလေဟာမမျိုးမင်းရဲ့တဲ့အခုကြီးလာတောင်းနေတဲ့ဟာလေလို့ဆိုတော့တို့ပါလေဟိုလာရှုသိမ်းအောင်ရန်ကုန်ရောက်နေတော့လာရှုမှနေရန်ကုန်ရောက်နေတယ်တဲ့အဲ့ဒါသူ့တွေတချင်းနဲ့နှစ်ပုတ်တော့ဝင်ပြီးတော့ဆိုပေးပါဗောအဲ့ဒါနဲ့ရပါတယ်လို့ပြတော့တခါပြောလဲပြီးတော့သူဆက်ကြည့်မှပြီးတော့ကျမတို့ဟုတ်ဟိုပါလေကုန်းမြစ်တရားဟုတ်နေဟိုပါဟိုပါခုနှစ်မိုင်လား6မိုင်ပဲအဲ့ဒီမှာ hall ကြီးတခုတပါအဲ့ဆက်ကြည့်တဲ့ဖမ်းတာအဲ့မှာ Jimmy Jack ရောက်လာတယ်ပြီးတော့တက်ကသူထွန်းအောင်ရောက်လာတယ်ပြီးတော့ Pierpoint Morgan တို့ပေါ့လေ electronic အဲသူတို့လည်းရောက်လာအကုန်လုံးရောက်လာကြတပြုံကြီးပဲဟိုရေးခဲ့တဲ့ချင်းတွေကျောင်းတော်ပြီးပါဘူးကိုရန်ရေးတဲ့ချင်းကြတော့တကယ်တမ်းကြတော့လေဟိုတီးတာမဟုတ်တာကြတော့ဖော်ရက်တကယ်ကြောင်းငငယ်တော့ကတော့ guitar တီးပါတယ်တီးပေမဲ့သိပ် seriously မတီးဘူးဒါပေမဲ့အဲ့မှာဟိုဘာ chord အများဆုံးနဲ့အခက်ဆုံးတချင်းတစ်ခုကိုအကိုကြီးဦးတင်မောင်ထုံးပေါ့နော်သူကနေပြီးတင်ပေးထားတာ my foolish heart ဆိုတာအဲ့ဒါကော့ကအမျိုးဆုံးရှိရဲအဲအဲ့ဒီဥစ္စာလေးနဲ့တီးတီးပြီးတော့ပဲအမြဲပဲကွာညနေတိုင်းဆိုလို့ရှိရင်ထပ်တော်ရတချင်းဆိုနဲ့ channel မှာပေါ့နိအဲ့ဒါနောက်တော့အသက်ကြီးတော့ကော့တင်မိကအသက်ကြီးတာပေါ့လို့အဲ့လိုဝေးကွာသွားတော့ကော့တင်လည်းမမှတ်မိတော့အဲ့တော့ဘယ်လိုလုပ်ရလဲဆိုကက်ဆက်ကက်ဆက်နဲ့ပဲအဲ့ဒါကိုဟောဗါလဲ copy တွေကြတော့လွယ်တယ်လေเออก็ on หรินจารอมเลยတော့ဒါမဲ့ကက်ဆက်နဲ့ပဲအတန်ကိုထည့်လိုက်ပြီးတော့မှအဲ့ဒီမှာလိုက်ပြီးတော့ဒီကက်ဆက်တွေနဲ့ပဲလိုက်လို့လဲဂီတာတွေကလည်းမကိုင်းနိုင်ပါဘူးဂီတာကိုင်းဖို့နေနေသားခလေးတွေရဲ့ဝေယဘူးဆိုရင်လည်းကိုင်းပါဟေးဘာဘူးကိုရန်ရေးတယ်ဆိုတော့ဂျူးန်ကိုရန်ကတော့တော့မရှိပါဘူးဟုတ်ကဲ့ပါနေကော်ပီများတယ်ဟုတ်တယ်အိမ်အောင်သက်ကကြတာက20ကျော်21နှစ်တော့မှကြပြီးတော့ခလေးလေအဲ့ဒီခုနှစ်ယောက်နဲ့ပဲနောက်ဆုံးမိကြပါတော့အခုအဲ့ဒီတားတောင်မှာအငယ်ဆုံးတားတောင်အခုတင်မော့ကက်ပတန်လေသူအသက်က58ရှိသွားပြီပဲအဲ့ဒါသူလည်းအမွာလည်းတူပဲအဲတီချိုဆိုတာရှိရအဲ့မှာတင်းနေတော့ကြုံအောင်ပါဟုတ်ကဲ့ပါအဲ့ဒါသူနဲ့အမွာ main ကလေးကြောက်ယောက်ျားလေးအကြီးဆုံးတားက68ညီလားဘာရဲ့ music တွေဒီဘက်ဂီတာဘက်ကိုလောက်ကြmusic ดิอ่ะฮะกีตาร์เบโกกีตาร์อ๋อมาเลยดุริยะตากีตาร์มูเตียนอ๋อเลยเลยอ๋อ Exodus โอเคเอ้ยเดออกมาชื่อเลยตะตาดุริยะตาตาอาชีพสงอ่ะแหละตรุเลยนี่บะเลยนี่ช้อลืนนี่ช้อทุนนี่กูเนี่ยซีรีส์ทุบพูดได้เลยอ๋อตรุพี่อ่ะตรุแบนด์747สรแบนด์โอเคทําพูดได้ตรุทีนเนเจอร์สบัว music เนี่ยก็ชื่ออ่ะอะกูก็ว่าอหมาเนี่ยเตี่ยวสนเลยတေးတန်ရှင်ရှိန်ဆိုပြီးတော့ထွက်သေးတယ်ပေါ့လေအဲပြီးတော့အခုနောက်ပေါက်ကလေးတွေဂူဂူတို့သူတို့တွေပေါ့မိနေမိနေဒီကူလားညာကြီးပဲဟုတ်တယ်တန်းစီအခုမိတေးတာလာပြန်ပြီမြစ်ကလေးဟိုနဲ့ဂီတာလေးတီးပြီးတော့ဟာဘာမျိုးဘိုးတူလေးပဲတဲ့ဘာသူမှမတင်ပေးမှန်းသူကလည်းဂီတာတီးနေတာတိတ်တော်တာပဲအဲကလေးမလေးဟုတ်တကယ်တမ်းပြောရမှာဖြစ်လေအတန်ကောင်းဖျားပေးတဲ့စုကျေးစုပေါ့ပြတော့သူလို crazy မဖြစ်ဘူးကွာအေးအေးပဲဟုတ်ကဲ့ဆိုခိုင်းအကိုကြီးကလာနေတန်ကောင်းနေဆိုရင်ဆိုပေးလိုက်တာပဲပြီးတော့တစ်ချက်ဒါတခုတော့ရှင်ငင်ငင်တော့လို့ဘာပဲဖြစ်ဖြစ်ပေါ်လို့မမီးတို့ကလည်းပကန်ဆေးခိုင်းရင်အိမ်တပြက်စီးလဲခိုင်းရင်တချင်းတွေကတော့တကြောကြောင့်နဲ့အမြဲတချင်းဆိုပြီးတော့မှအလုပ်လုပ်တယ်အဲ့ဒါကြောင့်လို့ဩဒက်ဒီယားဆိုအမြဲပဲလေဩငါသမီးလေးတကယ်နိုင်ကင်းကလေးပဲသူအလုံးလုံးချင်းတော့တချင်းလေးကြောကြောတော့ဘယ်တော့မှလည်းမညူစုဘူးအဲငငယ်တွေကတော့တချင်းအရာဆိုတာအဲ့ဒါကိုဟိုဝါသနာဘလောက်ပါတယ်ပါတယ်တော့မသိဘူးပေါ့နော်တက်ပြီးတော့မဆွေးမနေနဲ့တိအဲ့လိုလည်းမဟုတ်ခက်အေးအေးပဲအနေရပေါ့နော်အဲ့လိုပေါ့ဒါကြောင့်မို့လို့ပေါ့သူဟိုဟာပေါ့ give up လုပ်တဲ့ချိန်မှာပေါ့
ော့ပေါ့ပေါ့ပါပါပဲကိပါမလုပ်နိုင်နဲ့လေအဲစိတ်ရှောင်နိုင်တယ်တော့ဆက်စကားဟုတ်ကဲ့ရှင်အာစတူဒီယိုလောကပေါ့နော်ဟိုဟိုစပေါ့ English vocalist လောကတွေကတိတဲ့လူတွေယနေ့တောင်အသက်ရှင်နေရှိတဲ့သူတွေတော့၃-၄ဦးတော့ရှိအောင်ပါပါအဲသူတို့ကိုလည်းအခုရက်ကြည့်ပါလို့သတိရပါတယ်ကျေးဇူးတင်နေကိုယ်တိုင်မတွေ့ရတော့လည်းအမြဲပဲပေါ့နော်ကို fans တွေကိုသတိရပါတယ်လို့တနေ့ကြုံရင်တော့တွေ့ကျင်လည်းတွေ့အောင်ပါပေါ့နော်နောက်ပိုင်းကျတော့ studio လောကနဲ့ပတ်သက်ပြီးတော့ fans တွေလည်းအများကြီးပဲရှိခဲ့ပါတယ်သူတို့လည်းအသက်တွေကြီးကုန်ပါပြီဒါပေမဲ့တချို့တွေကြံပါသေးတယ်လို့သိတယ်ဘာလို့ဆိုတော့ကျွန်မဖုန်းနဲ့မှ contact လုပ်လာတာရှိတယ်ပေါ့နော်အဲ့ဒါကြောင့်မလို့ကိုယ်တိုင်ပြန်ပြီး contact မလုပ်နိုင်ဘူးတစ်ချိန်လုံးပေါ့လေသူတို့ respond မလုပ်နိုင်ဘူးခွင့်လုပ်ပါလို့အားလုံးကိုယနေ့တောင်ချစ်ရပါပဲလို့ကျေးဇူးတက်တင်တယ်လို့